အားလုံးလေးဒီကြတဲ့အချိန်မှာမီအောင်လိုင်းကိုဒါခုနေ့ကပဲ ICJ ကဖမ်းဝင်ရန်ကြေညာလိုက်ပြီပေါ့လေတကယ်လို့လေအားရဖို့ကောင်းပါရဲ့မီအောင်လိုင်းကတော့ ICJ ရဲ့ဖမ်းဝင်ရန်ကိုဂီးမဆိုင်တယ်လို့ပဲဂီးမဆိုင်တယ်လို့လုပ်ပြီးတော့လက်တွေ့မှာတော့တကယ်ကိုအရန်ကြောက်နေတာပါနော်ဖမ်းဝင်ရန်ကြေညာပြီး24နှစ်ကြီးအတွင်းမှာပဲမီအောင်လိုင်းဟာနေပြီးတော့ရဲ့လုံချုံရေးကိုနော်80ရာခိုင်နှုန်းနော်သိုးမြင့်လိုက်တယ်လို့ကျွန်တော်တို့ကြားသိရတယ်ပေါ့လေပြေကကြောမြောင်းလိုင်းဟာနေပြီးတော့ကလွယ်ပြီးတော့ခြံနေနေရကိုဟိုအဆမှာတော့ဒီတိုင်းပဲเนาะရခိုင်ပြည်ကိုသွားလိုက်เนาะမွန်ပြည်နယ်သွားလိုက်ရှမ်းပြည်ကိုသွားလိုက်နေမြောင်းလိုင်းကအခုချိန်မှာတော့နေပြီးတော့မှာပဲဒါဟာဝတ်နေရတယ်လို့ဆိုတယ်ဘယ်သူသိနိုင်မလဲမြောင်းလိုင်းကเนาะမြောင်းစကန်နေတူးပြီးတော့ပုန်းချင်ပုန်းနေတော့မှာเนาะဘာကြောင့်လဲဆိုတော့ ICJ ရဲ့ဖန်ဝရံကအရန်ပြင်းထန်နေဆိုတာဒါလူတိုင်းသိပြီးသားဖြစ်မှာပါเนาะမြောင်းလိုင်းနေနဲ့ဒီလိုမျိုးတရားဝင်ပေါ့เนาะတရားဝင်ဖန်ဝင်ရအထုတ်ခံလိုက်ရတယ်ဆိုတော့เนาะသူကဂိမဆိုင်ချင်ဒါဟန်ဆောင်ဗမေလက်တွေ့မှာတကယ်လက်တွေ့မှာဘယ်တော့ကြောက်နေမလဲဆိုတာကျွန်တော်တို့ခံမှန်ယုံနေသိနိုင်ပါတယ်เนาะဘာဖြစ်ဖြစ်မယောင်လည်းညီကုံကတော့ညီတက်လာပါပြီအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ